American ပြည်ထောင်စုရဲ့အစိုးရဆုံးပြည်နယ်ရဲကတစ်ခုဖြစ်တဲ့ Mrs. PP နဲ့မြို့တော် Jackson မှာရေးကြီးတဲ့အတွက်မြို့ကန်တွေတန့်ရှင်းတဲ့တောက်သုံးရေးလိုအပ်နေပါတယ်။မြို့ရဲ့ရေတန့်စင်စက်ရုံလည်းမလဲပတ်နိုင်တော့ဘဲနဲ့ရပ်ဆိုင်းနေတာပါ။အကဲခတ်တွေကတော့လူမဲအများစုနေထိုင်ပြီးတော့တမိုင်းကြောင်းအရာလူမျိုးရေးခွဲခြားမှုတွေကြီးမားတဲ့ဒီမြို့မှာနှက်ဆိုင်တဲ့တခြားဖြည့်ရှင်းရမယ့်ကိစ္စရပ်တွေရှိတယ်ဆိုပြီးတော့သုံးသပ်ပြောဆိုရကြောင်း VOA သတင်းတောက် RH Araba Sadi သတင်းပေးပို့ထားပါတယ်။ကိုအောင်ပြောပြပေးပါရှင်။ပြည်တွင်းအရန်ကာကွယ်ရေးတပ်တွေဟာ Mississippi ပြည်နယ် Jackson မှာတောက်ရည်တန်းဘူးတွေဝင်ငှပေးနေတာပါ။မကြာခင်ကမိုးအကြီးအကျယ်ရွာသွန်းလာကြောင်းပြည်နယ်ရဲ့နေရာတချို့မှာရေဖုံးလွှမ်းနေပါတယ်။လူပေါင်း 36,000 ကျော်နေထိုင်ကြတဲ့ Jackson မှာရေပေးဝေးစနစ်လဲရပ်ဆိုင်းသွားတာကြောင့်မြို့ကန်တွေပူအခက်တွေ့နေပါတယ်။မြို့ကန်အများစုဟာ African တွေဘွား American တွေဖြစ်ကြပြီးတော့ခုအခါမှာတောက်ရည်အတွက်ရေကိုကြိုချက်တောက်သုံးနေရတာပါ။လွန်ခဲ့တဲ့သတင်းပတ်တုန်းကတော့ပြည်နယ်အုပ်ချုပ်ရေးမှုကရေပေါ်ခြေနေကြေညာခဲ့ပါတယ်။I want to personally thank our National Guard. လူဝတ်တဲ့နေရာတွေမှာအဖြစ်ကူညီနေကြတဲ့ပြည်တွင်းကာကွယ်ရေးအရန်တပ်ဖွဲ့ဝင်တွေကိုကျွန်တော်အနေနဲ့ကျေးဇူးတင်တဲ့ကြောင်းပြောချင်ပါတယ်။အခုလိုထောက်ပံ့မှုတွေနေရာနှက်ရောက်ဖို့တပ်ဖွဲ့ဝင်တွေရဲ့အကူအညီအများကြီးလိုအပ်ပါတယ်။ Jackson မှာတောက်ရည်တန်ဖိုး3တန်းလောက်ကိုဝေးငှပေးထားပြီလို့လဲ Reverse ကပြောပါတယ်။မြို့ရေပေးဝေးရေးစနစ်မကောင်းတာကြောင့်ရေကိုကြိုချက်တောက်သုံးကြဖို့မြို့ကန်တွေကိုပြီးခဲ့တဲ့ဇွန်လကတည်းကသတိပေးထားတာပါ။ We're seeing not only ye pewe sne ye sain na ko twei ni ya da de mho be ya di u du phaw pyan pyaw le mu ye yai khat mu re le twei ya ba de saung twei ma po ei la da lo nwe ya di ma po pu la da nit sin hnin ja da mya la da re phit ni ba de da re a lo ha ye pewe yi a si sin bo ta yaw mu shi ba de ku kha ye pyan le phyan pyu pe nai be me ye a chaung tat tan cha bi phit de ye pai twei paok goun nai chaung le myo ro won ga tri pe tha ba de ရည်တန့်စင်ဆက်ယုံကိုလည်းပြည်내အုပ်ချုပ်ရေးမှုရောမြို့တော်ဝန်အပါအဝင်ဖက်ဒရယ်အစိုးရတာဝန်ရှိသူတွေတွားရောက်ကြည့်ရှုကြပါရစေ။ Where we are focused right now ။ American ဆိုရအရေးပေါ်စီမံခန့်ခွဲရေးဌာနအနေနဲ့ Mississippi အရေးပေါ်စီမံခန့်ခွဲရေးဌာနကိုတောက်ရည်နဲ့တောက်ရည်ဘူးတွေပို့ပေးထားဖို့အဓိကထားပြီးတော့ဆောင်ရွက်ပါလိမ့်။ဖြန့်ဝေကိစ္စတွေမှာလည်းဝိုင်းဝန်းကူညီပါရစေ။ဒါ့ပြင်အရေးကြီးဆုံးကဒီဆက်ယုံအပြည့်အဝပုံမှန်ပြန်ပြီးတော့လည်ပတ်နိုင်အောင်ဆောင်ရွက်နိုင်မယ့်နားလည်တက်ကြွသူတွေကိုဗဟုအစိုးရကခေါ်လာတာပါ။လက်ရှိမှာတော့ရေတံဘူးအများပြားရှိနေပေမဲ့ရေရှည်အတွက်တော့ရေတန့်စင်ဆက်ရင်ကိုအသုံးပြုနိုင်အောင်အမြန်ဆုံးပြင်ဆင်ဖို့လိုအပ်ကြောင်းမြို့တာဝန်ရှိသူတွေကပြောပါရခင်ဗျာ